အားလုံးပဲမင်္ဂလာပါမြန်ခရစ်တိုကရရှိထားတဲ့ခရစ်တိုနဲ့ပတ်သက်တဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးပါမယ်။OKX နဲ့ICE နဝတိုရဲ့ဖြစ်နေစေဇလက်အကျင့်ကိုတင်ဆက်ပေးကြပါမယ်။OKX ပေါ်မှာ ICE token တွေကိုရှာမရဝယ်လို့မရဖြစ်နေတဲ့ကိစ္စတွေကို OKX ဘက်ကဝေးလေကြောင်းပဲလုပ်နေတယ်ဆိုပြီး ICE team ဘက်ကX ပေါ်မှာ post တင်ပြီးတောင်းကြားထားပါတယ်။OKX ကို scam အခြေတစ်ခုလိုပါခေါ်ထားတာကြောင့်တော်တော်ကိုမကြင်မနက်ဖြစ်နေပုံပါပဲ။ICE team အနေနဲ့ဒီဇင်ဘာလလောက်မှာဂရေကဆွေးနွေးခဲ့ပြီးတော့ ICE token listbook အတွက်ကိုသဘောတူညီမှုယူခဲ
ချင်းအိတ်ချင်းတွေဘက်ကနေ ice အပေါ်စိတ်ဝင်တစားကန့်လန့်ချက်တွေရှိခဲ့တာတောင်မှ OGS နဲ့သဘောတူညီပြီးသားဖြစ်နေတာကြောင့်အခြားအိတ်ချင်းတွေပေါ်မှာ list book အတွက်ကိုညင်ပယ်ခဲ့ကြောင်းလည်းသိရပါတယ်။ဒါ့အပြင်ဒီဇင်ဘာလအတွင်းမှာ OGS ပေါ်မှာ AV list တုံးကလည်းဒီလိုမျိုးပါပဲ။AV ကို web version ကနေရော mobile app ပေါ်မှာပါရှာလို့မရတာနိုင်ငံတချို့က user တွေအနေနဲ့အခြား coin တွေကိုပုံမှန်အတိုင်း trade လုပ်ရပေမဲ့ AV ကို trade လုပ်မရတာမျိုးပြဿနာတွေရှိခဲ့ပါတယ်။ဒါကြောင့် isolated အခါမှာလည်းဒီလိုကိစ္စတွေမဖြစ်အောင် OKX ကိုကြိုတင်သတိပေးခဲ့ပြီး OKX ဘက်ကလည်း isolated အချိန်မှာ engineer တစ်ဖွဲ့သက်သက်ထားပေးမယ်လို့ကတိပေးခဲ့ပေမဲ့တကယ်တမ်း listed အခါမှာတော့အခုလိုပြဿနာတွေဖြစ်တာပါပဲ။ user တွေအနေနဲ့ OKX web version မှာရော mobile app မှာပါ ice ကိုရှာဖို့ခက်ခဲခဲ့ကြသလို ice token trading ကလည်းအစိုးရစီမံစီကံလိုက်နာမှုအရာကန့်သက်ခံထားရကြောင်း user တော်တော်များများစီမံသတိပေးစာပေါ်ပြီး trade မရဖြစ်ခဲ့ပါတယ်။ cryptocurrency rate ကိုလူသိရှင်ကြားဘန်ထားတဲ့တရုတ်မှာလည်း OKX app ထဲကနေ ice coin တွေကိုဝယ်လို့မရဖြစ်ခဲ့သလိုOKX support ကပြန်ဖြေတာမှာလဲ Ice Team ဘက်ကလုတ်တရားရောင်ဝေးလဲကြောင်ဘက်တွေဖြေနေကြတာကြောင့် Ice Team ဘက်ကပိုပြီးမကျင်မနဲ့ဖြစ်နေပုံပါပဲဒီလိုကိစ္စတွေကို OKX ဘက်ကိုပြောပြပြီးဖြေရှင်းခိုင်းရမှာလဲဘာမှရေးရာလုံးမပေးတာကြောင့်အခုလို X ပေါ်မှာတက်ရှင်းတာဖြစ်တယ်လို့ error ဖြစ်တဲ့ user တွေအနေနဲ့ OKX ID နိုင်ငံ OKX support နဲ့စကားပြောထားတဲ့ screenshot တွေscreen recording တွေကို x မှာ reply ပြန်ပေးဖို့တောင်းဆိုထားပါတယ်။ဒီကိစ္စနဲ့ပတ်သက်လို့ OKX ဘက်ကတော့တစုံတရာတုံ့ပြန်တာမျိုးမတွေ့ရသေးပေမဲ့ ice token တွေကို OKX တဲကနေထုတ်ထားကြဖို့ကိုလည်း crypto community ထဲမှာသတိပေးမှုတွေရှိနေတာကြောင့်သတိထားနိုင်ကြဖို့သတိပေးလိုက်ပါတယ်။ဆက်လက်ပြီးတော့ compass wallet ရဲ့ update အသစ်ကိုတင်ဆက်ပေးကြပါမယ်။ Say network ရဲ့အဓိက wallet တစ်ခုဖြစ်တဲ့ compass wallet မှာအစင်မြင့်တဲ့မှုတွေရှိလာပါတယ်။ASIA address အချင်းချင်း NFT ပို့ရမှာပို့ပြီးလွယ်ကူလက်မြက်လာမှာဖြစ်တယ်လို့ Oreo NFT တွေကိုလည်းပဲ format နဲ့မဆို Compass wallet ထဲမှာဖွင့်ပြီးနားဆင်လို့ရတော့မှာပါဒါပြင်အခြား wallet တွေမှာလိုမျိုး name service နာမည်တွေနဲ့ပို့လို့ရပြီဖြစ်တယ်လို့ ASIA name တွေကိုလည်းပို့လို့ရမှာဖြစ်တယ်လို့ Bluetooth သုံးပြီးတော့လည်း hardware wallet တွေနဲ့ချိတ်ဆက်လို့ရနိုင်ပါပြီ wallet ထဲမှာရှိနေတဲ့ SSJ ရဲ့ဈေးအတက်အကျတွေကိုလည်း MetaMask မှာလိုမျိုးပဲ Gram နဲ့တခြားကြည့်လို့ရနိုင်ပါပြီ။ဒါ့အပြင် Compass wallet က MetaMask wallet လိုမျိုးအစ်စ်ထိမရောက်သေးပေမဲ့ Same ecosystem အတွက်ဆိုရင်တော့အခြား wallet တွေထက်သုံးလို့ကောင်းတဲ့အနေအထားတစ်ခုမှရှိနေပါပြီ။တစ်ဖက် SEI မှာ AVM support ရလာရင်တော့ MetaMask တို့လိုလူသုံးများတဲ့ wallet တွေမှာတခါတည်းထည့်သုံးလို့ရနိုင်ပြီးကိုယ်အဆင်ပြေလာနိုင်ပါတယ်။โอเคပါဒါကတော့မြန်ခရစ်တိုကရရှိထားတဲ့ crypto နဲ့ပတ်သက်တဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးကြတာဖြစ်ပါတယ်မိတ်ဆွေတို့မှာ cryptocurrency ဝယ်ရလို့ဖို့ Binance account တခုမှရှိသေးဘူးဆိုရင် 20% free discount ရတဲ့အခုကိုကိုအသုံးပြုပြီးတော့ account ဖွင့်နိုင်ပါတယ်နားဆင်ပေးကြတဲ့သောတာရှင်များအားလုံး trade time မြတ်ကြပါစေခင်ဗျာ